X ရပြန်မတငယ်ချင်းမဖြစ်နိုင်ဆိုရင်ဟာမဟုတ်ဘူးနေကြီးမှာနေကြီး X ရမှာနေကြီးနဲ့အခုထိခင်နေတဲ့ငယ်ချင်းတွေအများကြီးရှိတယ်။သူနဲ့ဆိုရလဲနေကြီးဖွင့်ဖွင့်နေကြီးဖွင့်ဖွင့်လေးပြောခဲ့နေကြီးတို့နှစ်ယောက်အစင်မပြေဘူးဆိုတာအဓိကဝေးနေတာရယ်ပြီးတော့နားလည်မှုတိတ်မပင်းထိုင်တော့တာရယ်ပေါ့နော်။ဒါကြောင့်ဝေးသွားတဲ့အချိန်မှာကြောက်ပြတ်သွားတဲ့အချိန်မှာသူလဲစီးပွားရေးကိုနေကြီးနဲ့ကြိုက်တဲ့အချိန်မှာသူဒီဇိုင်းလေးဆောက်လုပ်တယ်နေကြီးလဲဘလော့ဂါဆောက်လုပ်ချိန်မှာနှစ်ယောက်လုံးကနေရာတနေရာရလိုက်ဖြစ်တဲ့အတွက်ဒါနေကြီးတငယ်ချင်းတယောက်နေနဲ့တယောက်နောက်တငယ်ချင်းကောင်းတယောက်နေနဲ့ဒီ supporting လုပ်ပေးရမယ်။ပြီးတော့သူက SI လေးမှာနေကြီးကြိုက်တဲ့အစားအစာကြီးပဲသူထည့်ထားတာ။ရှီရှားပဲပြောပြော drinks တွေပဲပြော cocktails တွေပဲပြောပြောစားတော့ပြောနေကြီးကြိုက်တဲ့ဟာလေးသူအများကြီးထည့်ပေးထားတယ်ဆိုတော့နေကြီးနေမန်းလေးရောက်တော့လာခဲ့ပါဟာလို့ပြောနေကြီးကိုယ်တိုင်လည်းသွားတယ်တကယ်လည်းကြိုက်တယ်။ရန်ကုန်မှာတော့နေကြီးအဲ့လိုဘာမျိုးမတွေ့ဘူးသေးဘူး။သူတကယ်လုံးနိုင်တယ်။ဒါကြောင့်လည်းနေကြီးတကယ်ကိုစိတ်ရင်းစင်သာတန်တန်နေနေကြီး congratulations တော့လုပ်ခဲ့ရပါ။စကေးကျန်းနေ။အော်ဒါတော့လေဟိုနေကြီးရဲ့လူမျိုးနှစ်ယောက်ပုံလေးမြင်သွားလို့ X နဲ့အဆင်ပြေသွားရဆိုရင်နေကြီးဝမ်းသာပါတယ်။တယောက်နဲ့တယောက်ကအမုန်းမထတင်ဘူးလေနော်။အဲသူကသူရီးစားပဲရကောင်မလေးတစ်ပည့်ရကောင်လေးတစ်ပည့်ရကိုယ်တချိန်တော့အရန်အဆင်ပြေခဲ့လို့ချစ်သူတွေဖြစ်ခဲ့ကြတာလေ။ဘာမဟုတ်တဲ့ကိစ္စလေးနဲ့ပြတ်သွားပြီးတော့ချစ်သူကနေရန်သူဖြစ်ဆရာမှမလို့လား။ဒါကြောင့်နေကြီးဒီ post တွေဘယ်သူပဲမြင်မြင်ကိုယ့်ရဲ့ X နဲ့ငွေချင်းလိုပဲဖြစ်ဖြစ်တစ်ခုပေါ့နော်ဆက်ဆိုင်တစ်ခုပြန်ကောင်းသွားရုံနေကြီးတော်တော်ဝမ်းသာနေပါပဲ။ဟုတ်နေကြီးတို့ကတော့ဘသူကတော့ငါ့ကိုအားကြပါသူကတော့ငါ့ကိုဝေဖန်မှလို့တင်လိုက်တာမဟုတ်ဘူးပေါ့နော်။ဒီကပွင့်လင်းပြောသူဆိုင်လေးကလည်းခုမှဆိုင်ဖွင့်တာဆိုတော့ဒါကိုကိုကလည်း social influence နဲ့လုံနေရဖြစ်တဲ့အတွက်နေကြီး post တွေတင်လိုက်လို့ရှင်ဒါသူတို့က marketing ကောင်းသွားမှာပဲ။ဟိုစားဆိုင်စားဖွင့်တဲ့ဆိုင်လေးဖြစ်တဲ့အတွက်လူတွေပိုသိသွားမှာပဲ။ရန်ကုန်ကလူတွေဆိုလည်းအများကြီးသွားကြတယ်။ရန်ကုန်လူလည်းပိုသိမယ်ပေါ့နော်။အဲ့လိုမျိုးစိတ်လေးနဲ့သွားပြတယ်ပြီးတော့နေကြီးဘက်ကလည်းစိတ်ဖြူဖြူတန်တန်လေးနဲ့မလို့နေကြီးနှစ်ယောက်တွဲပြီးတပုံရိုက်တယ်။ဘာမှမဖြစ်ဘူးပေါ့နော်။ဒီပေါ်မှာဘာကိစ္စမဆိုပါဝေဖန်မဲ့သူအပိမဲ့သွားတော့ရှိမှာပါဒါပေမဲ့နေကြဒါယူအားကြပါစေတော့ဆိုရင်စိတ်နဲ့လည်းနေကြတက်လိုက်တာမဟုတ်ဘူးเนาะအဓိကသူတို့ဆိုင်လေးဒိုးဆိုင်လေးပောက်သွားဖို့ပြီးတော့နေကြတဲ့သူနဲ့ relationship ကိုဖန်ကြီးကလည်းရင်းသိချင်နေကြပြန်တွဲရလားဘာဖြစ်တာလဲဆိုချင်မှာနေကြတေချာ clear လေးလုပ်ပေးလိုက်တဲ့ပုံစံမျိုးနဲ့တင်ပြတာပါ